အားလုံးပဲမင်္ဂလာပါဆရာဒီနေ့တော့ KVM ပေါ့နော် KVM ဆိုတာကတော့ကျွန်တော်တို့ဒါ Linux based virtualization server တွေသုံးတဲ့အမျိုးအစားပေါ့နော် KVM ကတော့အခြေကတော့ kernel based virtual machine လို့အဓိပ္ပာယ်ရတာပေါ့နော်အဲ့တော့ဆရာတို့ကဒီ KVM ကိုဆရာ CentOS 8.0 မှာပေါ့နော် 8.0 မှာဆရာ installation လုပ်ပြမယ်ပေါ့နော်အဲ့တော့ဆရာတို့ဒီ Linux based server တွေကိုဆရာတို့ကရင်တော့933မသုံးရင် GUI 3ပေါ့နော်အခုနောက်ပိုင်းကဒီဆရာအခု installation လုပ်ပြမှာ Corpus လို့ခေါ်တယ်ပေါ့နော် Corpus ဆိုတဲ့ဟာကဘယ်လိုဟာမျိုးလေးလဲဆိုတော့ဆရာတခါလေနော်ဒါတခါလေးပြောပြမယ်နော်အဲ့တော့ဆရာတို့ Microsoft မှာတော့ဆရာအရင်သင်ပေးဖို့ရရှိတယ်ပေါ့နော် Microsoft Server 2019စထွက်တော့ကွာMicrosoft Server 2019စထွက်တော့ဆရာတို့ကအခုတော့ Windows Admin Center ဖြစ်သွားပါတော့နော်သူ့ရဲ့ project name ရှိတယ် project name ကHonolulu ဆိုပြီးတော့เนาะအဲ့နာမည်နဲ့เนาะသူရဲ့အတန်ထွက်လေးကအဲ့လိုနာမည်စမ်းလေးလို့ဖြစ်တယ်ပေါ့နော်အဲ့ဒါဒီမှာဆရာတင်ပြပြတာရှိတယ်ပေါ့နော်တစ်ချက်ပြမယ်အဲ့ဒီပုံစံမျိုးပေါ့နော်ဟိုဆရာတို့VMware ASAI တို့ဆရာတို့ Microsoft Server တို့မှာလည်းတုံးတို့အခုဒါ Linux based မှာပေါ့နော်ရှင်းပြောရင် server တွေ browser ကနေ manage လုပ်မယ်ခုန monitoring တွေတုံးမယ်ပေါ့နော်အဲ့ပုံစံမျိုးနောက်ပိုင်း device တွေထွက်လာပါတော့ Okay ခဏလေးဆက်ပြလို့ပါပြမယ်ဆိုမှပဲကိုယ်နဲ့ကိုအဲ့ဒီမှာနော်အဲ့ဒီမှာကျတော့ကြော်ကြည့်လိုက်နော်ဒီမှာဒါမျိုးပေါ့နော်ဟိုဆရာတို့ server ကိုဒီလို browser နဲ့ဝင်ပြီးတော့တုံးလို့ထားအောင်ဆရာတို့က project နေရနော်ဒီမှာဟိုလိုလို့အခုနောက်ပိုင်းတော့သူ Windows Admin Center ကိုတုံးလိုက်တာပေါ့ကွာဒါကြာပြီဆို2018လောက်တော့ဆရာဒါပြအောင်နော် Okay ဒါကတော့ Microsoft Server ပါအဲ့တိုင်းပဲဆရာတို့အခုနောက်ပိုင်းဒါ server တို့ဒါ Linux based server တွေမှာတုံးမယ်ဆိုရင်ဆရာတို့ဒီနာမည်နော် Corpus လို့ခေါ်တယ်သူရဲ့ဒီဒါသူရဲ့ site ပါပေါ့နော်အဲ့တော့ဒီကောင်ကဘယ်ဟာတွေ support ပေးလဲဆိုတော့သူက Microsoft တော့ support ပေးတယ်နော် browser သူ့ကိုတုံးဆို server တွေတုံးလို့ browser Firefox ရှိမယ် Chrome တုံးမယ်ဆရာတို့ Microsoft Edge ပေါ့နော်ဆရာဒီမှာစမ်းတုံးကြည့်တော့ Firefox ကတော့တော်တော်လေးအဆင်ပြေတယ်ဒီ Corpus တုံးတာနော်အဲ့တော့သူ support ပေးတဲ့ OS တွေကတော့ဒီမှာနော်ဆရာတို့ Fedora Red Hat တို့ဆရာ CentOS ပေါ့နော်အခုဆရာ CentOS 9မှာပေါ့ဆရာ runner ပေါ့ Okay ဒါဆိုရင်ဒီကောင်မှာဆရာ runner နောက်ဆရာ open true ပေါ့နော်အဲနောက်ပါမှာဒါလေးတွေကလည်း clear လို့နော်ဒီဟာလေးလည်း support ပေးသေးတယ် Okay အပေါ်မှာတော့ support တက်တော့လုံးဝဒီနော်ဒီကောင်တွေကတော့တုံးခုတော့အမှန်ကြီးချင်တယ်နော် support တက် test တက် include တက်ပါနော်တခါတည်း OS ထဲမှာတော့ပါတဲ့ feature တွေတော့တင်ပါလာတယ်ပေါ့နော် Okay တကယ်လို့တီးတန့်မတင်ရသေးဆိုတော့ဒီမှာသူရဲ့နော် command တွေနဲ့ဒီမှာတော့ DNF command နဲ့ပေါ့နော်ဟိုဆိုတော့ဒါ Fedora DNF နဲ့တုံးမယ် Okay ခုနောက်ပိုင်းဆိုတော့ DNF ကလည်း DNF command လည်းဆိုတော့နော် CentOS မှာတုံးပါနော် Okay ဒါဆိုရင်ဒါ Fedora OS ဒါနော် install လုပ်တဲ့ဟာဒီမှာကိုတကယ်လို့တွင်းစမ်းချင်တယ်ဆိုရင်ဒီကနေ command တွေကြည့်ပြီးစမ်း Okay နော်ဒါဆရာတွင်းထားပြီလား Okay ဆရာတို့အဲ့ဒါလေးတုံးပြီးရင်ဆရာဒီမှာဆက်စာပါဘောနော် Okay ဒါဆိုရင်ဆက်စာပါ log out ထွက်လိုက်နော်ဒီမှာဆက်စာပါ Okay run နေပြီ file.3 တော့မှာ pop ပါ90ဒါဆိုရင်ဝင်မယ်ဘောနော်ကိုယ့်ရဲ့ root password ပေါ့နော်ဒါဆရာ overview ကြည့်လိုက်ရင်ဆရာ CentOS နော်89 version မှာဆရာ run လာတယ် Okay ဒါဆိုရင်ဆရာတို့မှာ run တော့ 8k နဲ့ဆရာ run လာ Okay ကိုကတော့နော် 8k တော့မလို့ပါဘူးထုံးတဲ့တိုင်းဆရာတို့က virtualization base သုံးတော့မယ်ဆိုရင်တော့ VDNA ပဲပေါ့နော်VDNA ပဲကိုက ESI မှာဆိုရင် ESI VDNA ပဲ VMware Workstation တို့ VMware Workstation NA ပဲနော်အဲ့ဒါအရေးကြီးတယ်နော် VDNA ပဲကလည်းခဏအဲ့ဒါကိုမေးနေကြနော်အဲ့ဒါလေးကလည်းအရေးကြီးတယ်ပေါ့နော် virtualization base သုံးမယ်ဆိုရင် VDNA ပဲကိုသိချပြန်ကြည့်အဲ့ဒါဆရာတင်ထားပြီနော် VDNA ပဲကိုဆရာပြမယ် VDNA ပဲဒီထဲမှာရှိရဲဆရာတို့ဒီမှာနော် how to NA ပဲနော် VDNA ပဲ virtual machine ESI နဲ့ဆရာတို့ဒီမှာဟုတ်ပြီနော်အဲ့တော့ကိုက lab ဆမ်းမယ်ဆိုရင်ဆရာတို့အခုတခါကျရင်ဆရာ ESI တုံးတယ်မတုံးဘူး workstation တုံးเนาะအဲ့နှစ်ခုလုံးတုံးတယ်ကိုပဲပုံမှာပဲဒီအပေါ်မှာ virtual machine တွေထပ် run နေတယ်ဆိုရင်တော့เนาะအဲ့ဒါ VDNA ပဲလို့ရเนาะအားလေးမမေ့ရဟုတ်ပြီကဲဒါဆိုရင်VDNA ပဲတော့ဒီကနေပြန်ကြည့်ပါเนาะ Okay အဲ့ဒါအကုန်လုံးပြီးသွားရင်တော့ဆရာတို့ Okay ဒီမှာ storage ဒါဆိုရင် storage မှာဆရာဒီမှာဆရာစာပါဘူးဆရာ Okay MIT-VG ပေါ့နော်ဒါ FVM ပေါ့နော် Logical Volume Manager နဲ့ဆရာ group ဆောက်ပြီးတော့ OS ကို edit နှလုံးနဲ့ Okay နော်တကယ်အပြင်
လုပ်ငန်းဝင်က server တွေဆိုတော့ server လို့ LVN နဲ့သုံးတာများတယ်ပေါ့နော် okay ဒါ LVN နဲ့ဆရာစောက်ပြီး OS တင်တာတယ် okay ဒါဆိုရင်ဒါတော့ဆရာတို့ကခုနက corporate နဲ့ဝင်လိုက်တော့ GUI ပါတော့ဆရာတို့เนาะ okay ကို server တွေဒါမျိုး Microsoft ပုံစံမျိုးဆင်သွားတာပေါ့နော်တခြားဒီလိုမျိုး Kubernetes လိုမျိုးတခြား project တွေလည်းဆရာအရင်ဆန်းလို့နာမည်မေ့ပါတော့เนาะဒီ Kubernetes လေးကတော့ corporate လေးကတော့တော်တော်လေးမဆိုးတန်တော့ကလည်းနည်းနည်းခေါ်ရတာလည်းဟောဖြစ်တယ် okay ဒါဆိုရင်ဆရာတို့အဲ့ဒါကိုဘာလုပ်မလဲဆိုတော့ဆရာတို့ KVM install လုပ်မယ်ဆိုရင်ဒီမှာ software update တွေเนาะ update လုပ်မယ်ဆိုတော့ဒီမှာသူထပ်ပြီးတော့ပေးတဲ့ package တွေကိုเนาะဆရာတို့ဒီမှာ IP device နဲ့ပတ်သက်တဲ့ package တွေ update လုပ်မယ်เนาะတခြားဟာတွေတော့ Python 3နဲ့ပတ်သက်တဲ့ဟာတွေเนาะဒါဆိုရင်ထပ် update လုပ်မယ်ဆိုလဲတရားနှိပ်လိုက်လို့ရ update เนาะ auto ပေါ့ဆရာတို့ command နဲ့ install လုပ်စရာမလိုတော့ဘူးเนาะဒီမှာ series certificate နဲ့ပတ်သက်တဲ့ package တွေဟုတ်ပြီဒါကတော့ SC Linux ဟုတ်ပြီเนาะ okay ဒါ SC Linux ဆိုတော့ Linux firewall ပေါ့เนาะ okay ဒါဆိုရင်ဆရာတို့ဒီမှာကိုက networking နဲ့တော့ကြည့်လိုက်ရင် okay ဆရာ network ကဒီမှာ 5.13 လုံးနဲ့ကြာတယ်เนาะ okay storage okay ဒါဆိုရင်ဆရာတို့ကအခုကဘာလုပ်မလဲဆိုတော့ KVM install လုပ်မယ်ဆို application နဲ့တွား application နဲ့တွားပြီးတော့ဒီမှာတစ်ခါကျရင် မပေါ်သေး reflect ချက်เนาะ checking new application ဘာတွေပါလာလဲပေါ့เนาะ checking စစ်လိုက်เนาะဟုတ်ပြီဒါဆိုရင်ဆရာတို့ကဒီမှာเนาะ manage your virtual machine ဆိုတာအဲ့ဒါเนาะ okay ဒါဆိုရင်ဆရာတို့အဲ့ဒါ install ပါcommand နဲ့ install လုပ်တဲ့နည်းလည်းရှိပါတယ်ဆရာတို့ open source တွေကတော့ရှာပါเนาะရှင်းပြောရင် open source လောက်လေ့လာလို့ရတာပေါ့เนาะဆရာတို့ Linux ပေါ့ပြောမယ်ဆိုရင်တော့ Linux ဒီ server administration တွေလေ့လာမယ်ဆိုရင်တော်တော်လေးများပါတယ်เนาะ website တွေကတေချာ Linux နဲ့ပတ်သက်တဲ့အခြေခံတွေကောင်းကောင်းသိပြီဆိုတော့เนาะ study လုပ်ဖို့အတွက်ဆရာတို့ Microsoft ထက်တော့များပါတယ်เนาะ website တွေကဆရာတို့တွေ့ကြအောင် command နဲ့ install လုပ်ချင်တယ်ဆိုလဲရှာပါเนาะဒီဆရာကတော့ဒီမှာအရင်ကလည်းဆရာ server 2019တော့လည်းဒါမျိုးပြဖို့တဲ့အားလေးပေါ့ဆရာကဒီလိုဟာမျိုးလေး browser နဲ့ manage လုပ်တဲ့ဟာလေးသဘောကျတယ်ပေါ့နော်ဒီကနေပြလိုက်တာအဲ့တော့နောက်ပိုင်း Linux based server တွေမှာ monitoring ဖြစ်ဖြစ်เนาะဒီ virtualization တုံးကျင်တာဖြစ်ပေါ့နော်အဲ့ကောင်လေးတုံးတယ်အဲ့ဒါကတော့တခါလေနောက်ွယ် package ပါ download လုပ်ပြီးတော့ install လုပ်တာပေါ့နော်ပုံမှန်တိုင်းဆရာတို့ကရန် install နဲ့ install လုပ်တဲ့ပုံစံမျိုးပေါ့နော်ဒီ package install လုပ်တာပေါ့ဆရာခုဒီမှာ runner ဆရာ server เนาะကို server ဒီမှာ run เนาะเนาะဒါကတော့ကိုပဲရှိတယ်เนาะ 5.13 ဆရာခါကျရင်ဆရာ server ဖွင့်လိုက် server နဲ့ဟိုဒီလို record လုပ်ပြီးတဲ့တကယ်လို့ server ဟိုအဖြစ်ဆိုဆရာ desktop နဲ့တခါရဲဆရာဒီ VMware workstation နဲ့တုံးလိုက်ဘူးเนาะအဲ့အတွက် VMware workstation ကိုယ့်ကို laptop ဖြစ် desktop ဖြစ်စာဆန်းတဲ့လူတွေကတော့เนาะ 8K ဖြစ်ဖြစ် 16K လောက်ဖြစ်မယ်ဆိုတော့နောက်ပိုင်းအဲ့လိုဟိုဒီ virtual ပေါ်မှာ virtual ထပ်ဆင့်ပြီးတော့ virtualization နဲ့ပတ်သက်တဲ့ hypervisor တွေเนาะကောင်းကောင်း lab တွေဆန်းလို့တွေ့ရပါတော့โอเคဒါဆိုရင်ဆရာတို့ဒီမှာเนาะ virtual ဟာကိုဆရာတို့က KVM ကို install လုပ်ဒါကတော့ bit customize operating system image တွေကို customize လုပ်မှုအတွက် image ပေါ့နော် image filter တက်တက် okay ဒါကတော့ low မှာထပ်ထည့်ပါနော် okay ဒါဆိုဆရာတို့က KVM ဒီမှာ install လုပ်တာဒီမှာနော် virtual machine ဆိုရောက်သွားဟုတ်ပြီနော် okay ဒါဆိုရင်ဒီ KVM စပြီးသုံးတော့မယ်ဆိုရင် step နော် LINP BRMT ပေါ့နော်ဆရာတို့ Office ဆိုတာလည်းရှိတယ်နော် Open Virtualization ဟာလည်းနော်အခုကတော့ဆရာတို့က LINPIR50 ပေါ့နော် okay ဒါဆိုရင်ဆရာတို့က KVM ကို install လုပ်ပြီးတော့ဒီ service ကို run လိုက်တယ်ပေါ့ဆရာတို့ command နဲ့ run မယ်ဆိုရင်တော့ဆရာတို့ system CTF သူသက်ဆိုင်ရာနောက်မှာ step လား anywhere လားဒါမျိုးပေါ့နော် state တက်လာတာမျိုးပြန်စစ်ဒါစံတော့မှာတော့ okay ဒါဆိုရင်ဒီမှာ virtual machine တွေဘာမှမရှိ storage pool တွေဘာမှမရှိတဲ့ဆိုတော့ create new နဲ့ဒါမှာ OS ကိုတခါတည်း download လုပ်မှာလား local နဲ့ install လုပ်မှာဆိုကို server မှာဆိုတော့ network တွေနဲ့ install လုပ်မှာလားเนาะနောက် browser နဲ့ link နဲ့သွားမှာလားเนาะ URL link နဲ့ပေါ့ okay ဒါကတော့ virtual machine စောက်ပြီးတော့ကို lab ဆန်ရတယ်
နော်ဆရာနောက်ရအားရင်ဒီပုံမှာ VN တကလုံးတော့စောက်ပြီးတော့ဆရာသုံးပြအောင်မယ်နော်ဆရာအရင် ESA မှာလည်းသုံးပြသလို Microsoft Server Hyper-V ဒီမှာလည်းဆရာသုံးပြဘူးတယ်အခုကတော့ဒါ namespace KVM ပေါ့နော် KVM ကိုဆရာဒါ sun.8.0 မှာဆရာနော်ဒီ Corpus ဆိုတဲ့ browser ကနေ manage လုပ်ပြီးတော့ဆရာ KVM installation လုပ်ပြအောင်နော် Okay ဟိုဒါ browser manage ရသွားတဲ့အတွက်ဒါလေးကသိထက်ကြည့်တော့ပေါ့နော် Okay ဒါဆိုရင်ဒီ tutorial လေးကိုဒီနားပဲနားမယ်